尾巴的满总钱少个五刀吧那边，过头都不能少的吧，我过头都不能少的吧，老吧。老吧，你要一把。哎，他们家的吗？几百万没拿，他尾巴的。完了吧，表。中了吧，表。中了吧，这张马这把的，中了吧，表。中了吧，表。那猪吧，那猪吧，早早早早搞的呢，红青哪里青哪里？那猪吧，别。俺找那个，找到那边阿飞了，不管嘛不。One two 吧表 ，One two 吧。啊 ，Two over，Two over 表，找找哪一条的？好的表，他妈不会找找哪一条吧表 ？Two，Two over 表 ，Two over。高呢喏，猪欧巴表，猪欧巴慢，来吧吧表，高呢，高了。猪欧巴，猪欧巴，没有啊，没有啊，变脸了，没有，来来来，尾巴的。好嘞，张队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 ，张好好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 好猪吧，猪吧呀，大力的，好猪猪吧呀，猪猪吧，蛮壮丽嘛，壮壮那么吧呀。啊，猪猪吧呀，那么丽嘛吧呀，猪猪吧。猪猪吧呀。好猪吧，好猪吧，马上就要打来了，那新加坡的票价呀，猪猪吧，好猪吧，江西啊，里面就叫那么吧，包呢？哦，叫多少？亲爱的，你都无聊了，对吧？我们玩的都一样干的。啊，高那一点，叫叫叫的。你说吧，别，你说吧。大妈，你说吧，别，你说吧。那个叫那个嘛，有没有发过去？哦，你吧，别，叫叫三百公里了吧，这个。叫叫稍微老点的吧，过这个不会个，去青龙嘛，玻璃杯洗吧那边。Four two 吧，别 ，Four two 吧。高来的。Two four 吧，别。Two four 吧。高了呢？啊，快跳舞就讲了。
โอ้2บาเปีย4มา2มาปาโอ้2บาเปียโอ้2บาเปียပြပွဲလာပြီပထမပွဲကပထမပွဲကကြောက်ကြောနိုင်ထားပါလေဗျ2 4ပါဗျ2 4ပါဗျကွင်းကဘယ်နာလဲကျွန်တော်မပြောပြတာဘူးဗျကပ်ဘူးတော့မခတ်ရဲဘူးဟုတ်ကဲ့ပါဗျဝေးပါနော်ဆာဘက်တိုးတော့ဝေးပါလေကို2ပါကြည့်ကောင်းတယ်ဟုတ်တယ်ဗျပထမပွဲကတော့ကြောက်ကြောနိုင်ထားပါလေဗျကို2ပါဗျကောင်းနေတော့ကျွန်တော်ချင်းတယ်တော့ဖိုက်ကြည့်ပါချင်းတယ်တယ်ကောင်းနေနော်တိုင်းမောက်ခေါ်တော့ပါလေငါဒီကောင်းမနေပြရမနာရောဖိုက်ကြည့်ပါဖိုက်ကြည့်ပါဗျာကောင်းနေတော့ကြောက်ကြောက်ရောက်နေပို့ထားတယ်ချစ်ပြစ်ကိုကောင်းလိုက်တာကြောက်ကြောက်ရောက်ချစ်ခံတယ်ဟောလေကောင်းတယ်ကြောက်ကြောက်တပတ်ရစမှာဖြူကကြောက်ကြောက်ပါဗျအင်းကြီးထွက်ထားတာတော့မန်းချောင်းဆရာဖြစ်ပါတော့ဒီအောက်ကတော့အောက်ကတော့ကြောက်ကြောက်ရဲ့ဟောဘကိုးကလူတွေပေါ့ဗျာဘကိုးကလူတွေအများကြီးပြောင်းပါတော့ကျွန်တော်အောက်မှာ25ပါဗျကောင်းလိုက်တာအကျတယ်ကောင်းတယ်ဟာတဲရအောင်တဲနေနေဝေးပါလေဖိုက်2ပါဗျဖိုက်2ပါကြွကြွလေးဘာလို့လိုက်ပါဖိုက်2ပါဗျဟုတ်တယ်ဖြူအောင်ကတချင်းတပေါက်စုံပါလေဗျ25ပါပထမဘွဲကြောက်ကြောနိုင်တာပါလေဗျပထမဘွဲကြောက်ကြောနိုင်တာပါလေ25ပါဗျမနာတာမှာ25ပါ25ပါဟေးငါနဲ့ဘယ်လိုလုပ်လို့ဒီကလေးပြင်ပါလဲဝေးပါရဲ့အခုဘာလေးလက်တော့လားဒီကြွေပြူလေးပြတ်တော့ချော်လဲတော့ငါလည်းချော်လဲနေဖိုက်2ပါဗျမန်းကြောင်း9မှတ်ကြောက်ကြော2မှတ်ပါဗျနေရပြီအာမကောင်းကောင်းသွားရဲ့ဇလုံးကအာစက်ကြီးကတိုင်းတော့ခေါ်တာလေနော်အာကလာပြီလေအမတ်ကမကြောက်ဘူးမကြောက်ဘူးဟုတ်တယ်အမတ်ကမကြောက်ဘူးပြဒီအမတ်ကလုံးဝမကြောက်ပါဘူးပြစက်တူးပါဗျ6မှတ်2မှတ်ပါဗျကြောက်ကြောနည်းနည်းဒီပွဲလေးကကြောက်ကြောနည်းနည်းအမှားများလို့ပြောရမှတင်နော်ကောင်းတော့ကောင်းတယ်နည်းနည်းတစ်ချင်းနေမှာပြတ်ဘူးဖြစ်နေတယ်ไปๆจ้ะอืมสิตู้บ่าวก็มาจ้ะปรมาพ่อจ๋าจ๋าနိုင်ท้าบ่าเลยเปียอาเปจ๋าจะเฮ็ดด้วยเปีย7 2บ่าวเปีย7 2บ่าวเปียไทม์ออฟขอท้าบ่าเลยเชียร์เซอร์ดีโครงการนำมาไทม์ครับเฮ็ดเปีย7 2ပါဗျ7 2ပါချင်းရတော့ဝင်အောင်ချက်ရနော်ကြောက်ကြောက7 2ပါဗျမန်းကြောင်း10မှတ်နဲ့ကွင်းချိန်တော့ပါနော်ဒီကောင်ကောင်းကြီးမရောက်ပါဘူးကောင်းကြီးမရောက်ပါဘူးဟာကောင်းကြီးပွဲတွေလောက်ပြီဟောရေပေါ်ပြီရေပေါ်ပြီဟုတ်ပါတယ်ပွဲတော့မျှပါတယ်ဗျကြောက်ကြောက်လည်းတပောက်စုံပါတယ်ဗျ8 2ပါဗျဒီပါရတမတ်မယ်တမတ်မယ်ရိုးလာလာပါဒီဒီဟေးမာကြောင့်ကောင်းပါပြီဟေးနိုင်ကြည့်ပါဗျာရပါတယ်လူရပါပါနော်ကွင်းကွင်းရကွင်းရပါလေနော်ဖိတ်စာရေးပေးထားပါတော့ဒူးနိုင်ပါဗျဒူးနိုင်ပါဗျဒူးနိုင်ပါဗျ
十万，十万，超慢，十万，十万，八百。
7 point mah, nyata lainnya over satu ni, nyata lainnya over satu ni. Tahu siapa udah nyata lain? Kalau mah buat caw caw naik malu. Nauy dia dah lari, nauy dia dah lari. 7 point mah.8 point 8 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 point
9 point 嘛，表。高曼上啊。老牛反正来了，阿六。Last point 嘛。拉坏嘛，拉坏嘛，表，什么上岸八八表？你这边你的？那个半机的，好的。嘿。One point 嘛，表。十他妈上岸八表。哦，叫叫个 one point 嘛，表。One point 嘛，表。三十万三阿妈吧，别突破嘛，别，伢子来呢，我会突破，那搞笑，伢子来呢，我会突破的。哎呀，没有。One two 啊，别。这个是最贵吧？哎，好有才呀！到底怎么比的吧？五百嘛，别，五百嘛，北京的话眼光还蛮对呢。五百嘛，别。哎，没事呗。十刀嘛，十阿嘛，别。十斤吧，别。十斤吧，别。十刀嘛，十阿嘛，别。哎，来了。来了。走。我也没得，主要是你交开一六的，你们那边空话一不，对了，那么对。好的呀，估计你们比的哦。十多嘛，看到切片，张姐对龙光看的，张姐她不高那个。十厘米，十厘米吧，别，好怪嘛。OK 吧，马上就扔下耶。OK 吧，张姐收银，好这边，家里收银的吧这边。好乖嘛，别，好乖嘛，烟弹的不会吧？那几个了，满江乡亲那边，几个了，烟弹的不会吧？那好乖嘛，别。好乖嘛，李啥事啊？别 ，OK 吧。别动你了，别动你了，别动你了，别动你了。乖，好吧，别，乖，好吧，乖。
အဆောင်ကြီးချွတ်ဟုတ်တယ်ဗျမန်းကြောင်ရှုံထားပါလေဗျအာနတ်ဘုမတို့ဘုမတို့ပွိုင်းဩပါဗျခုံမရင်ကွာအားလို့ကိုကဟုတ်ကဲ့ပါကြောင်းလိုက်ပါဗျဟုတ်ကဲ့ပါသွားပြီမရတော့ဦးချင်းရတော့မရတော့ဦးချင်းရတော့ဘယ်လိုကောင်ယူတဲ့သေးတဲ့ကောင်ငါအရှော့ပြောသေးတာအော်ဆော့ကြည့်မကောပတန်တိတ်သွားပြီကြောက်ကြောက်ချင်းဆိုခုခုတော့ဟုတ်တယ်ဗျအမကမချင်မတဲ့အောင်လိုက်ပါသတော့မှဆင်းတာပါနော်ဟုတ်3ပါဗျဟုတ်3ပါဗျဟုတ်3ပါဗျကြောက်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 ဟုတ်ခဲ့ပါကြောက်ကြောက်အပေးရပါမယ်3ဟုတ်ပါဗျဒီဘွဲချွင်းတော်နဲ့ဒီချွင်းတော်နဲ့ဒီဘွဲကြောက်ကြောက်နိုင်ပါရဲ့ငါတို့ကိုယ်တွေဟုတ်ခဲ့ပါစိတ်တဲ့စကားပြောတယ်ကြောက်နေကြောက်ကြောက်တယ်လားမလေးကျွန်တော်ကဂုံမမတန်တာကိုကျွန်တော်တန်တာကကျွန်တော်တို့ကညှောက်တန်းနေပဲတန်တယ်လေညှောက်တန်းတော့တန်းနေပဲတန်တယ်တို့เออนะเนี่ยญาไปทุรวยเลยเฮ้ยวุ้ยเฮ้ยหอบนะครับคุณน่ะวุ้ยก็บาเลยဟုတ်တော့ပါဗျဝေးတော့ပါလေဗျဟုတ်တော့ပါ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 ဗျညာပဲထိုးတာနော်ထိုးတာပါဘူးဝင်ဝင်ဖက်လာအေးအေးချောချောတက်တော့ပါလေဗျ point ဟုတ်ပါ point ဟုတ်ပါကြောက်ကြောက်ဟာအပိုင်းဟုတ်ပါဗျ point ဟုတ်ပါဗျ point ဟုတ်ပါဗျကမ်းမြောက်တော့ဗျအစားလို့တည်ရမှာအစားလို့တည်မှာရှင်ရောဝေးပြီခဏလေးအားလေးလာပါလို့လို့ဝါဒီဝါဒီကြောက်ကြောက်နိုင်ရစီတော့ပါကြီးโอเคป่ะจอกจ้อนายาชิตั๋วบาเลยเปียกาวีเอกาวีเอจอกจ้อนายาชิตั๋วบาเลยเปียวุยามอดินวุยามอดินจอกจ้อนายาชิตั๋ววุยามอดินโอเคป่ะนัมเบอร์ 1 อูเนาะจอกจ้อนายาชิตั๋วบาเลยเปียโอเคป่ะจิชิตูอาลุเสยจ้ามาอยู่กวยจ้ามาจินาอาลุพี่ตูจ้าบาดิเนาะโอเคป่ะดิว่าจอกจ้อนายาชิตั๋วบาเลยเปียปรมาบดุติยาบ่ได้นายมาเลยนัมเบอร์ 1 อูจ้องเสียชုံตั๋วบาเลย